ကိုအားပေးထောက်ခံတဲ့သူတော့မစည်းရုံးနိုင်တဲ့စစ်တပ်ဖြစ်နေတယ်ဒီခေါင်းဆောင်ဟာကိုစန့်ကျင်ဘက်တွေကိုစီးယုံနိုင်မှုနေနေတာကိုစန့်ကျင်ဘက်တွေကကိုချိန်ပြီးစောင့်ကြည့်နေတာနော်လက်နက်ကိုင်တွေအားလုံးကလည်းဦးမင်းအွန်လိုင်းအစိုးရဘာတွေလုပ်နေလဲဆိုတော့စောင့်ကြည့်နေတကယ်တော့မြန်မာနိုင်ငံအခုလိုဖြစ်နေတာမြန်မာတက်မလို့ကြောင်းလည်းမဟုတ်ပါဘူးဘိုးရုံမှုကြီးမင်းအောင်မှကြောင်းလည်းမဟုတ်ပါဘူးတရားခံရှာကြသဒန်းဆိုရင်ဒီနေ့ဒီချိန်မှာမြန်မာနိုင်ငံကြီးဒီလိုဖြစ်နေရတာနံပါတ်1တရားခံကဘိုးကျော်အောင်ဆန်းပါဘိုးကျော်အောင်ဆန်းပြီးရင်ဒီဘက်ခေတ်နံပါတ်2တရားခံတော့အောင်ဆန်းစုချစ်ပေးတဲ့ကြီးများအားလုံးပဲမင်္ဂလာပါစမ်ပီရရှင်ဒီတဖန်ပြန်လဲကြိုဆိုပါရစေကဲဟုတ်ပြီကျွန်တော်ဒီမိနစ်မှာကျွန်တော်လှုပ်ချင်တဲ့ဒီဘောဒီခွေးကောင်တို့ရဲ့ဟောင်းတန်းဆောင်ကန်ရဲ့ဘီတူရီဖြစ်မလဲဆိုတော့မင်းအုပ်စုရဲ့ဒီကူမောင်မောင်ရဲ့ဒီဘောမငါမင်းဆွေနဲ့ဘောမစနိုက်ပါဘောမတဇင်ဦးတို့ရဲ့ပွဲတွေကိုကျွန်တော်နဲ့သူအဆုံးထိပါလိုက်ပါကြည့်ဖို့ဖိတ်ခေါ်ချင်ပါတယ်ကဲ let's go အခုချိန်မှာမြန်မာနိုင်ငံကြီးမတိုးတက်တာမဖွံ့ဖြိုးသေးတာပြည်တွင်းစစ်တွေနဲ့နဗန်းတက်နေရတာတိုင်းပြည်မတည်မငြိမ်ဖြစ်နေတာစိုးကျိုးတွေပေါ့အဲ့ဒါတွေအားလုံးကိုတချို့သောသူတွေကမြန်မာတက်မတော်နဲ့ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ပေါ့အပြစ်ပုံချပါတယ်တကယ်တော့မြန်မာနိုင်ငံအခုလိုဖြစ်နေတာမြန်မာတက်မတော်ကြောင့်လည်းမဟုတ်ပါဘူးဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကြောင့်လည်းမဟုတ်ပါဘူးအဲ့ဒါဆိုဘယ်သူတရားခံရှာကြသဒန်းဆိုရင်ဒီနေ့ဒီချိန်မှာမြန်မာနိုင်ငံကြီးဒီလိုဖြစ်နေရတာနံပါတ်1တရားခံကဘိုးကျော်အောင်ဆန်းပါပဲ။အော်အေးတော်တော်ဘိုးကျော်အောင်ဆန်းပြီးရင်ဒီဘက်ခေတ်မှာနံပါတ်2တရားခံကဒေါ်အောင်ဆန်းစုကြည်ပါ။အော်အေးဘိုးကျော်အောင်ဆန်းရဲ့နောက်မှာပူးတွဲတရားခံတွေပါပါလေဒေါ်အောင်ဆန်းစုကြည်ရဲ့နောက်မှာပူးတွဲတရားခံတွေပါပါလေဘိုးကျော်အောင်ဆန်းကိုအမှန်တိုင်းသိအောင်ဘိုးကျော်အောင်ဆန်းအကြောင်းအမှန်တိုင်းပြည်သူတွေသိရှိနိုင်အောင်ဦးလူပါဝင်ဖာဇဗလာဆိုရကတာဝန်ရှိတဲ့လူကြီးတွေတယောက်မှမလုပ်ခဲ့ဘူးသူတို့မလုပ်ခဲ့လေအသက်ခံလိုက်ရလို့တေသွားတဲ့အတုပတ်တွေကိုပြပြီးတော့ပဲပြည်သူတွေစီကမျက်ရည်မဲတွေရအောင်ယူသွားကြပါတယ်တကယ်လို့များထို့အချိန်ကတည်းကဘိုးကျော်အောင်ဆန်းနဲ့ပတ်သက်ပြီးတော့ဖြစ်စဉ်အမှန်တွေကိုသူ့ရဲ့အကျင့်စရိုက်တွေကိုသူ့ကြောင့်တိုင်းပြည်နစ်နာခဲ့ရတာတွေကိုအမှန်တိုင်းကပြောပြခဲ့မယ်ဆိုရင်လူငယ်တွေအနေနဲ့သမိုင်းမှန်ကိုသိခွင့်ရမှာသမိုင်းမှန်ကိုသိခွင့်ရရင်ဘိုးကျော်အောင်ဆန်းပေါ်လေအမှန်မြင်လာမှာပါဘိုးကျော်အောင်ဆန်းပေါ်အမှန်မြင်လာပြီဆိုရင်88ခုနှစ်မှာလမ်းကြုံလို့နိုင်ငံရေးလှေဝင်စီးတဲ့ဒေါအောင်ဆန်းစုကြည်အပေါ်မှာချစ်ခင်စရာလေမလိုတော့ပါအားကိုးစရာလေမလိုတော့ပါဒီကတော့တော်ပြည်တော်တပ်ပဲကွာသို့တော်လေဗမာပြည်မှာခေတ်ဆက်ဆက်တိုင်းပြည်ခေါင်းဆောင်လုပ်ခဲ့တဲ့လူတွေနိုင်ငံရေးခေါင်းဆောင်လုပ်ခဲ့တဲ့လူတွေဟာပြည်သူမုန်းမှာကြောက်ပါတယ်ပြည်သူမုန်းမှာကြောက်လေတော့ဘိုးကျော်အောင်ဆန်းရဲ့အကြောင်းဘိုးကျော်အောင်ဆန်းလုပ်ခဲ့တဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးအမှန်တိုင်းမပြောခဲ့ကြဘူးဒီနေ့ဒီချိန်ထိလည်းမပြောခဲ့ကြဘူးကျွန်တော်ခဏခဏပြောပါတယ်မြန်မာနိုင်ငံလွတ်လပ်ရေးပြည်သူကဘုံကြောင့်ဆိုမဟုတ်ပါဘူးသူ့လိုလိုနေပေးတော့မယ်လွတ်လပ်ရေးကိုရော်ကြီးတွေပေးပြီးသူယူခဲ့တဲ့အတွက်မြန်မာပြည်အကျွေးနုံနစ်ခဲ့ရတာပါဒီလိုပါပဲပြောဗမာပြည်ကွန်မြူနစ်ပါတီကိုမတရားအသင်းကြီးညာလိုက်တဲ့အတွက်အဲ့ဒီချိန်ကနေစတာပါပဲဒီကိစ္စနေရဒီနေ့ဒီချိန်ထိမငြိမ့်နိုင်သေးပါဘူးပင်လုံစာချုပ်ကြောင့်လေတိုင်းရင်းသားတွေကြားမှာခွက်ထွက်ခြင်းစိတ်တွေပေါ်လာခဲ့တာပါတိုင်းပြည်ကြီးဒီနေ့ဒီအချိန်မှာဒီလိုတွေဒုက္ခရောက်နေတယ်ဆိုတာစာဖတ်မယ်ဆိုရင်သမိုင်းကိုလေ့လာမယ်ဆိုရင်အဓိကနံပါတ်1တာဝန်ရှိသူဟာဘိုးကျော်အောင်ဆန်းပါဘိုးကျော်အောင်ဆန်းရဲ့အကြောင်းကိုဒီကတော့အခုချိန်ကြီးအာနေတော့ခုတည်းယူကြောင်ဖြစ်နေနော်အဲ့ဒါခဏခဏတွေ့နေသူကနာရီနဲ့လက်တောင်ကပတ်ထားနေဖာဇဗလာအစိုးရကတောင်းရှိတဲ့သူတွေကပူးတွဲတရားခံနေပါတယ်နံပါတ်2ကတော့ဒီဘက်ခေတ်မှာကတော့ဒေါ်အောင်ဆန်းစုကြည်ပါကျွန်တော်ပြောတာတွေကိုလက်မခံဘူးမယုံကြည်ဘူးဆိုရင်ဆဲတာလဲဆဲပါတမိုင်းကိုသိအောင်လေလေ့လာကြည့်ပါကျွန်တော်မေးလို့ဆိုပါကဲဒါကတော့မင်းအုပ်စုကဒီမြန်မာနိုင်ငံမတူတက်တာမြန်မာနိုင်ငံမကြီးပွားတာ
မေအွန်လိုင်းတို့စစ်တပ်တို့မဟုတ်ဘူးဘူချိုအောင်ဆန်းတို့ဒေါ်အောင်ဆန်းစုအမေစုတို့ကျန်းဒီမြန်မာနိုင်ငံမတိုးတက်တာတဲ့ကဲနေတို့ရဲ့ထင်မြင်ချက်တွေအောက်မှာကွန်မြူများရေးကြလမ်းကဲဟုတ်ပြီအဲ့နောက်မှာကုမမုံပြောသွားတော့နားထောင်ကြည့်အောင်ကိုအားပေးထောက်ခံတဲ့သူတော့မစည်းရုံးနိုင်တဲ့စစ်တပ်ဖြစ်နေတယ်ဒီခေါင်းဆောင်ဟာကိုစန့်ကျင်ဘက်တွေကိုစည်းရုံးနိုင်ဖို့နေနေတာကိုစန့်ကျင်ဘက်တွေကကိုချိန်ပြည့်စောင့်ကြည့်နေတာနော်လက်နက်ကိုင်တွေအားလုံးကလည်းဦးမင်းအွန်လိုင်းအစိုးရဘာတွေလုပ်နေလဲဆိုတော့စောင့်ကြည့်နေပြီးတော့တိုက်ခံနေအားလုံးကလည်းစောင့်ကြည့်နေဒီအတိုက်ခံတွေကိုစီးရုံနိုင်မှုမပြောနဲ့အခုမိမိကိုအားပေးထောက်ခံနေတဲ့သူတွေပေါ်မှာပဲဒါမျိုးဘယ်လိုခေါ်မလဲအာနာရှင်ဇယိုက်နဲ့နော်ကြင့်ကြံနေမယ်ဟဲ့ဆိုရှင်ကြံတဲ့သူတွေဘလို့စီးရုံမလဲအဲ့တော့ပြည်သူလူထုဆန္ဒဆိုလို့ရှိရင်ပြပြတလဲနဲ့ကြည်ပေးတာမျိုးလုပ်ပေးတာမျိုးဆိုလို့ရှိရင်ဟာသူတို့အချင်းချင်းကြားထဲမှာသူတို့အားပေးထောက်ခံတဲ့ပြည်သူနဲ့ကြားထဲမှာဒီလူတွေပြည်လဲနေတာပဲပြည်လဲလို့ရှိရင်ဘာပဲဖြစ်ဟာသူတို့ချင်းချင်းချင်းလို့ရှိရင်ဒီအချစ်မြတ်တာအဲ့မှာပဲမနေဘူးကြံတဲ့ကိုနဲ့အမြင်မတူတဲ့သူတွေအဖွဲ့အစည်းတွေကိုပါဆွဲဆောင်စီးရုံစေတယ်ပါလာစေတယ်အခုတော့မဟုတ်ဘူးတခါလဲပြည်သူလူထုကစန့်ကျင်မယ်ဆိုရှင်ထောင်ထဲထဲမဲ့ချုပ်ထဲထဲမဲ့ဆိုတဲ့ခါကျတော့ပြည်သူလူထုကိုတစ်ဖက်စန့်ကျင်ဘက်ပေါ့ဗျာကျွန်တော်တို့ဒီလက်နက်ကင်တွေဘက်ကိုတွန်းပို့ရမရောက်ဘူးလားအဲ့တော့အဲ့လိုမျိုးလုပ်ပြန်တဲ့ခါကျတော့လေကြမ်းဖက်တယ်ဗျာကြည့်အောင်အဲ့တော့ကြမ်းဖက်တာကိုမကြိုက်ရင်ကိုယ်တိုင်ကြမ်းဖက်စရိုက်ကိုမလုပ်နဲ့တဘုံပေါ်မှာမကြောက်ရင်ကိုယ်ကိုယ်တိုင်တဘုံစရိုက်ကိုတွင်းတယ်အခုလိုမျိုးပေါ့ဗျာနော်မြန်မာပြည်မှာပြည်သူလူထုကမကျင်တတ်တဲ့ကိစ္စတွေရှိတယ်ပေါ့ဗျာအခုစီမံကိန်းနဲ့ပတ်သက်လို့မကျင်တတ်ဘူးဆိုအနှိမ့်ဆုံးတော့လူရသွင်းလေဘာကြောင့်လဲဒီအချုပ်ချအာဏာရဲ့မိခင်ဟာပြည်သူလေဗျာစစ်တပ်ရဲ့မိခင်ကလည်းပြည်သူလေဗျာဟုတ်တယ်မလားခင်ဗျားလက်နက်ကအရာရာအားလုံးကပြည်သူကပဲမွေးထုတ်လာတာဖြစ်တယ်အဲ့တော့ပြည်သူဟာအရာရာရဲ့မိခင်ဖြစ်တယ်မိခင်ဖြစ်တဲ့အတွက်ကြောင့်မလို့ပြည်သူကမကျင်တတ်ဘူးဆိုလို့ရှိရင်လိုက်တသိနဲ့နော်ဆောင်ရွက်ပေးတော့ပြပြတလဲရှိတော့ကျင်နာတတ်တော့ခေါင်းဆောင်မျိုးဖြစ်မှလဲကြံတဲ့အတိုက်ခံတွေကိုစီးရုံးမှာပေါ့အခုလက်ရှိနေတဲ့အဖွဲ့တော်မှာတပုံဖြစ်အောင်ထပ်လုပ်နေတယ်အဲ့တော့ဘာကြောင့်တပုံဖြစ်အောင်လုပ်လဲကိုကိုယ်လုံးမဲ့သူရိုက်နော်ဒီကျန်သားထောင်အဲ့ဒါလေးသတိထားမယ်ကဲဒါကြတော့ကိုမုံပြောတာတော်လေးကိုသဘောကျရယ်နော်ဒီစစ်ခွေးတွေကသူတို့ထောက်ခံတာလေလိုချင်တယ်ပြီးတော့ရှင်တော်လာကြီးလို့တဲ့သူတွေကြတော့တော်လာကြီးလို့တဲ့သူတွေကြတော့တပုံတဲ့အကြံဖဲတဲ့နော်ဟုတ်ပြီကဲနောက်ဆုံးမှာဒီဘောမငါမင်းဆွေနဲ့သဇင်ဦးတို့ရဲ့ပွေလီကြည့်ရအောင်ကဲ let's go အမိုင်းအကောက်တူကိုရေးယူပြောရမှာအခုကိုချက်ပြောလို့ငါသိတာနော်အခုကိုချက်ကပြောလို့ line ပေါ်မှာ YouTube မှာကိုချက်ပြောလို့ငါသိတာဒါပြောပါဒဇင်ဦးမင်းတို့အဲ့လောက်ကြည့်ဒဇင်ဦးမလောက်နဲ့နော်ငါလည်းတစ်ခါထောင်ကြပြီမဟုတ်ပဲနဲ့ငါဒါဘာမှမပြောငါဘိုးချုပ်မှုကြီးစီလည်းငါမတိုင်ဘူးတိုင်ရကောင်လို့ရှောက်ထွေးကုန်မယ်တရားသူကြီးတွေပြုတ်ရဲတွေလည်းပြုတ်တိုင်ရဘာလို့လဲနောက်ရဲတွေတရားသူကြီးတွေကငါ့ကိုမဟုတ်ပဲနဲ့ထောင်ချတယ်ကဲဘာကိစ္စတွေပြောပါဘာဘူးတေးချတက်တဲ့နဲ့ပြလဲဒီတက်တဲ့ကံကိုရှင်းနေရတင်လဲဒီတက်တဲ့ကံတွေကိုလည်းအတင်မခံဘူးအကောင်လုံးပေါင်းပြီးလောက်ကြတာငါ့ကိုဒါလည်းငါခွင့်လွတ်ပါတယ်မတိုင်ပါဘူးဘိုးချုပ်မူကြီးစီနော်ငါပြည်တယ်ဝန်ကြီးစီလည်းမတိုင်ပါဘူးပြောတာအခုငါ့ကိုထပ်ထောင်ကြအောင်လုပ်တယ်ဒီအကောက်တုနဲ့ဒီအကောက်တုကဟိုကရေးလိုက်တာဟိုနေ့ကဟုတ်လားလင်းမြန်ပြတ်တဲ့ကိစ္စအဲ့ဒါအကောက်တုရေးတာလေအဲ့ဒါဗိုလ်ချုပ်တော်မင်းထွန်းကသူရေးတာလေငါရေးတာမှမဟုတ်ပဲအဲ့ဒီအကောက်ကအကောက်တုမှန်းဆိုတာမင်းတို့လည်းဗိုလ်ချုပ်တော်မင်းထွန်းပါသူကုန်ပြီနော်အဲ့ဒီငါထောင်ကြတော့ကလည်းအဲ့ဒီအကောက်တုကဆက်ရေးနေတာလေငါထောင်ထဲကနေဘယ်လိုလုပ်ရေးမှလဲနင်တို့တွေလွန်နေပြီနော်သဇင်ဦးတို့နော်သဇင်ဦးပြောတယ်အဲ့ကိုချက်ကပြောရတယ် YouTube မှာသဇင်ဦးတို့ဖွဲ့ကအဲ့လောက်ကြီးတော့မကောက်ချစ်ကြနဲ့အဲ့လောက်ကြီးတော့မရက်ဆက်ကြနဲ့အဲ့လောက်ကြီးတော့ဟုတ်တယ်အဲ့လောက်ကြီးကြတော့လွန်လွန်းရနော်ဟုတ်တယ်ငါ့ကိုလာတားလိုက်တော့မကောင်းသေးတယ်ငါလည်းမခံစားနိုင်တော့ဘူးမင်းတို့လည်းမေတ္တာထားနေတော့မယ်တိုင်းပြည်မှာမင်းတို့လိုလူတွေကြောင့်ဒီတိုင်းပြည်ဒီလိုဖြစ်နေတာမင်းတို့လိုစိတ်ဓာတ်တွေမင်းတို့လိုဒီတိုင်းပြည်ကိုဘယ်လိုလုပ်တည်ဆောက်မလဲမင်းတို့ကဒီမှာမီဒီယာမှာဟုတ်လားတကယ်ဟာကြီးမင်းတို့ကိုမိုးဟိတ်လို့ဆိုတာ
အဲ့တော့မင်းတို့တွေအဲ့လိုစိတ်ဓာတ်နဲ့ဒီတိုင်းမျိုးဘယ်လိုကောင်းအောင်လုပ်မလဲဘယ်လိုတိဆောက်မလဲပြောရတဲ့စင်ဦးမိုးဟိတ်တဲ့ဘက်မှာပြောမင်းတို့ဒီလောက်တော့လူတယောက်ကိုဒီလောက်တော့ရက်ဆက်ဒီလောက်တော့ကောက်ကျစ်သလားငါမှမဟုတ်တာဦးငါမင်းဆွေကိုအရေးယူပါဆိုလိုက်ပြောတာငါမင်းဆွေဆိုတာငါတယောက်ပဲရှိတာလေဒီနာမည်နဲ့ငါတယောက်ပဲရှိတာထွက်တာတော့မကြသေးဘူးနော်ကောက်သူ့ကိုအရေးယူပါအတက်လက်ကြီးနေပါပြီနော်တခါလဲငါခံရပြီမဟုတ်ပဲနဲ့အဲ့လိုတိုင်လို့မဟုတ်မှတိုင်လို့ငါခံရပြီငါမသိန်းကိုအများကြီးဆုံးရတယ်ငါလူမှုရေးတယ်ငါဘလောက်ထောင်ထဲမှာတစ်နှစ်နေရဆိုတာဘလောက်လူတယောက်ဘလောက်စိတ်ဒုက္ခရောက်လဲအဲ့ဒီတန်ကြီးဆိုတာတန်ဖိုးဖျက်လို့မရဘူးနင်တို့လောက်တာဟောက်ကြီးနဲ့လောက်ဟုတ်လားဒေါ်အောင်ဆန်းစုကြည်လက်ထက်ကထောင်ကြသွားတာငါရေးလို့ငါထောင်ကြတာဒါငါခံနိုင်တယ်ဒေါ်အောင်ဆန်းစုကြည်လက်ထက်ကငါထောင်ကြတာအခုဒီလက်ထက်မှာထောင်ကြတာငါလည်းမဟုတ်ဘူးဟေးငါမဟုတ်ဘူးမင်းတို့အဲ့လိုတော့မလောက်ကြရတော့တစေဦးမိုးဟိတ်တဲ့ဘက်မှာအဲ့လောက်ကြီးတော့မကောက်ကျင်းနဲ့အဲ့လောက်ကြီးတော့မရက်ဆက်နဲ့အကောက်တူကပါရေးလိုက်တော့အကောက်တူကဗိုလ်ချုပ်စော်မင်းတို့စော်ကားပြီးရေးလိုက်တာသူတို့ကဗိုလ်ချုပ်စော်မင်းတို့လူဆိုတော့သူတို့မခံနိုင်ဘူးဖြစ်နေကြတာပြောပြီဒီနေ့မှလင်းမြန်ပြတ်တဲ့ကိစ္စကိုအကောက်တူကရေးလိုက်တာဗိုလ်ချုပ်စော်မင်းတို့ကိုစော်ကားပြီးရေးလိုက်တာအဲ့ဒါကိုသူတို့ကကိုမိုးဟိန်းတို့ဟုတ်လားတင်ဦးတို့ကဗိုလ်ချုပ်စော်မင်းတို့နဲ့အနိကတွေဆိုတော့သူတို့ကအဲ့ဒါကိုမခံနိုင်ဘူးငါမင်းဆွေကိုရေးယူငါမဆဲချင်ဘူးတော့ငါထောင်ကထွက်လိုက်ငါမဆဲတော့ဘူးငါဆုံးဖြတ်ထားလို့နော်ငါမဆဲချင်တော့ဘူးတင်ဦးတော့လွန်နေပြီမဟုတ်ငါမင်းဆွေကိုရေးယူလို့ပြောစရာလားငါမင်းဆွေဆိုတာငါတယောက်ပဲကြည့်တာငါရေးတာမှမဟုတ်တာငါမင်းဆွေဆိုတာနာမည်တူလည်းမရှိဘူးဗမာပြည်မှာတစင်ကိုကြားရနော်ငါမင်းဆွေဘယ်သူ့ပြောရလဲမင်းတို့အကောက်တူကိုစုံစမ်းဖော်ထုတ်လေမင်းတို့ဘာလုပ်နေလဲအဲ့တော့ငါမင်းဆွေကိုရေးယူမင်းတို့ဒီလောက်တော့ငါ့ကိုထောင်ကြခြင်းစေချင်နေတာလားမင်းတို့မှာအညှိုးအတေးတွေနဲ့အမနာများတာငါဘ누구ကိုမှငါထောင်မကြစေချင်ဘူးငါတိုင်လည်းမတိုင်ဘူးငါ့ကိုဘယ်လောက်စော်ကားငါ66နဲ့အရေးမယူဘ누구ကိုမှလည်းငါထောင်ကြအောင်မတိုင်ဘူးနင်တို့ကအခုတိုင်မယ်တမ်းမယ်ငါလည်းမဟုတ်ဘူးတော့ဘူးတော့တစေဦးနေရှင်းနေဖြစ်ရှင်းနင်တို့ကတကယ်အခုကာတဲ့နိုင်ငံတော်မှာတကယ်မျက်နှာဖုံးတွေထင်ပေါ်ကြော်ကြားတဲ့လူတွေအဲ့တော့နင်တို့လိုလူတွေဒီလိုစိတ်ဓာတ်ရှိဒီနိုင်ငံဘယ်လိုလုပ်တည်ဆောက်မလဲဒီနိုင်ငံဘယ်လိုလုပ်ကောင်းမလဲဒီလိုစိတ်ဓာတ်မျိုးတခါလဲငါခံရပြီတခါလဲငါထောင်ကြပြီမဟုတ်ပဲနဲ့အကောက်တုနဲ့ငါ့ကိုချပြလိုက်တယ်မဟုတ်မှတိုင်ပြီးတော့တခါလဲငါခံရပြီအခုလည်းငါခံရအောင်မလားတစေဦးမဟုတ်တော့ဘူးထောင်ကြဖို့တော့ကြောက်နေနော်တော့ဆိုးရတာချင်းပွဲတော့ပဲနင်တက်ရှင်နင်ဖြစ်ရှင်ငါအကောက်လည်းမဟုတ်ပဲနဲ့ငါ့ကိုတိုင်ရင်အကောက်ဆက်ရတယ်တိုင်စမ်းပါကြိုက်တယ်လို့ထောင်ထဲမှာတစ်သက်လုံးထားလိုက်ငါတိုင်းပြည်အတွက်အလုပ်လုပ်တာဒီတိုင်းပြည်ဟုတ်လားအမျိုးသားပြန်လဲသိမြတ်ရေးဒီတိုင်းပြည်ငြိမ်းချမ်းရေးအတွက်ငါကိုကျိုးစွန့်ပြီးတော့ငါဘာအခွင့်အရေးမှမယူပဲနဲ့ငါအိုက်ဆိုင်ငါပတ်စံအိုက်ဆိုင်ပြီးငါလုပ်နေတာလူမောခံပြီးငါလုပ်နေတာနေတော့ထောင်ချခြင်းလေအကောက်စစ်ဟာနဲ့ထောင်ချလိုက်ဟဲ့ထောင်ထဲမှာတစ်သက်လုံးနေလိုက်တော့မယ်အသေးတော့ပဲပြန်ထွက်လာမယ်တို့ဒီစိတ်ဓာတ်ကငါမင်းဆွေကိုရေးယူငါရေးတာမှမဟုတ်တာငါမင်းဆွေဆိုတာငါတယောက်ပဲရှိတာဟိုအကောက်တူကငါမင်းဆွေမှမဟုတ်တာ तू ကလူတယောက်ပဲသူ့မှာနာမည်ရှိမယ်သူ့မှာနာမည်တစ်ခုရှိမယ်သူ့နာမည်ငါမင်းဆွေလည်းမဟုတ်ဘူးငါမင်းဆွေဆိုတာငါနာမည်နင်ကငါမင်းဆွေကိုအရေးယူပါဆိုတော့ပြောစရာလားနင်ထွက်ရှင်ဘာကြောင့်ပြောလဲပြောတယ်မပြောရင်နင်ထွက်ရှင်သစင်ဦးကြားရနော်ငါတော်တော်သေးနေပြီအဲ့ဒီဟာငိုင်းဦးဆိုတဲ့ကောင်အဲ့ဒီကောင်ပါအဲ့ဒီကောင်ညို့ပါမသိဘူးနော်မင်းကငါနေပြီးတော့ဒီဟိုတော့ငါထောင်မကြကြတက်တယ်မင်းမလာရဲဘူးအဲ့ဟာငိုင်းဦးမင်းတို့တွေကောင်တွေဟဲ့အောင်တွေဟာငိုင်းဦးမင်းတို့ဘာလောက်ထားလဲသတင်းတွေကထွက်တယ်နော်ပတ်စံရှိတဲ့လူတွေကအမှုကျူးလွန်တယ်ရေးတယ်ဆိုရင်မင်းတို့ကနော်ဟာငိုင်းဦးမင်းတို့အဲ့ဒီကောင်တွေစီကငါငွေညစ်တယ်ပါတယ်အဲ့လိုတော့သတင်းကြားတယ်3000လို့2000လို့မလို့ညစ်တယ်
နော်905နဲ့မကြစေခြင်းဒီလောက်ပေးဟန်ကြီးဦးမစ်ပါကောင်းလေအဲ့ဒါငါပြောတယ်နေပြည်တော်မှာလာရှင်းဆိုငါနေပြည်တော်ကြီးသွားမင်းမထွက်လာရဲဘူးဟောလားဘိုးရတော့တော်လာရင်ဟန်ကြီးဦးဟဲ့အောင်မင်းတို့လို့ကောင်းတယ်ကြောက်ဒီတိုင်းဒီလိုဖြစ်နေတာစိတ်ထားတိုက်မကောင်းစိတ်ထားတယ်မကောင်းဒီလိုကောင်းမျိုးတယ်မင်းငွေညစ်တာဟုတ်မဟုတ်မင်းပြော905လေပတ်သက်ရှိတဲ့လူတယောက် line ပေါ်မှာရေးလို့ဟာပဲ905နဲ့ညှိမယ်ညှိပေးမယ်ဘယ်လောက်ပေးဒီလိုမျိုးတွေဖြစ်တယ်လောက်905ပါလောက်စားဥတွေဖြစ်နေတာမင်းတို့တွေဟန်ကြီးဦးမစ်ပါကောင်းလားမင်းနဲ့နာတော့မင်းမဖော်ရဲတော့